တွေအလုပ်ကျန်းလုပ်ရဲဆိုရင်ဒီမှာ safety ဖိနပ်တွေစီးရတယ်ဒီအရှိမှာတန်မဏိတွေနဲ့မာတဲ့အော်လက်တော်နာဒီမှာလက်ကြောင်ကြအလို့သမားလက်outfit of the day ပါအလုပ်လုပ်တော့မှာလဲစက်တင်နေအလေးတော့မလေးဘူးနောက်ဆုံးခီးစင်စားပါလိမ့် line နေတာတွေ့လားအဲဒီလူတိုင်းညံတဲ့ပုံတက်ရတယ်ဟောရအသေးနိုင်တယ်အဲပြီးတော့ရောင်းတဲ့လူရှင်းမှာမှန်ကာရတွေ့လားမကြည့်အောင်လို့သူတို့ဆက်တယ်မရှိအောင်အဲပြီးတော့ညံတဲ့ဖုန်းတွေလည်းတက်ထားတယ်ဆက်တွေကိုဒါနဲ့တည်တယ်တဲပြီးတော့ဒါကိုဒီလိုမျိုးထားပြီးတော့တကားပိတ်တယ်ဆိုရင်မလောက်တော့ဦးသက်မလားဒါကျွန်တော်တို့လိုက်ပို့တဲ့ကားပါဘာလို့ဆွဲတာမပြောသေးဘူးပလင်းလွတ်တွေထုတ်ပြီးတော့ဒီဟာကိုကြတော့ဟိုစတပ်လာနဲ့ဟိုကားနဲ့လာတဲ့မှာဒီအေးမွားလေးတွေကထုတ်သွားတယ်လန်ထွက်နော်ဂျာမနီကအလုတ်လုတ်နေတယ်ဟာကြောင့်ဟာဟောရအကြီးရွယ်ကြဒါပလင်းလွတ်တွေရွယ်ပြန်ပြီးတော့သူတို့ပြန်လာထားတဲ့နေရာအဲကာဗီကြီးတွေနဲ့ရောအခုမြန်မာပြည်ကအဲကာဗီမန်းအဲကာဗီစိတ်ဝင်စားလို့ကျွန်တော်မေးတာကျွန်တော်စုံစမ်းတယ်ကံကောင်းရင်တော့အဲ့ဒီအဲကာဗီတွေလည်းမြန်မာပြည်ကျွန်တော်သွင်းရမယ်အဲ့ကားပဲသူထွက်ကားပြောတာဒီကားကြီးအကြီးပဲကျန်ဘိန်းဘယ်နှဘိန်းလဲဘိန်း2 4 6 80 12 14 14ဘိန်းတော့ပါလားမာစီထွက်ကားလဲမိုက်လားသူအနောက်ကစွဲတဲ့ဟာကပါတာဟုတ်ဟက်ပဲ့ကြီးရယ်ကားတော့ကျွန်တော်တို့ဖြည့်ဖြည့်လာခါဆက်တမျိုးပဲသူကလူမတည့်ရက်ပြီးတော့တဲလို့ရအစ်စေးပဲပေါပေါပပါလေးပုတ်လိုက်တာပဲထုတ်တဲ့ဟောကဒီဟောကြီးကနေပြီးတော့ပြန်ပြီးတော့တောက်ဆရာတွေဝယ်တယ်ဝယ်ပြီးတော့ပြန်ပြီးတော့ဆိုင်တွေကိုဒီအစားတောက်ဆိုင်တွေဘားတွေပြန်ဖြန့်တယ်ခွာအဲကြောင့်ကျွန်တော်စိတ်ရင်ဒီဟာကြီးကသူကတော့ original ဥပမာ Coca-Cola ဆို Coca-Cola company ကဝယ်တယ်ရေတွေဆိုလည်းရေ company ကအများကြီးအတုတ်လိုက်ဝယ်တယ်ပေါ့နော်သူကတော့ဒိုင်ပေါ့ပြောရရင်စီကတော့ဒီ plane တကက်ကိုဘယ်လောက်ယူလဲမသိဘူးဟိုဘီယာဆိုင်မှာပြန်ပြီးတော့ဖြန့်တာကြတော့တကယ်လုံးဝမှာ5ယူရိုပဲရှိတယ်။ဒါပေမဲ့ဘီယာဆိုင်မှာတကယ်တမ်းစားသုံးကုန်စားသုံးသူတွေကိုပြန်ရောင်းတော့ကြတော့ဒဗလင်းကို3ယူရိုနဲ့ပြန်ရောင်းတယ်အဲ့မှာအဲ့လိုချေထွေးထွက်တယ်လို့မလုပ်တာတစ်နှစ်ကျော်ပြီ။မနေ့ကဆိုတော့ကားတွေမြန်မာပြည်တင်ပို့တော့ကြတော့ဖုန်းနဲ့ပဲလုပ်လို့ပဲ။အားပြီးတော့စနေနေ့တိုင်းကိုမင်္ဂလာဆောင်ဓပုံဆရာဓပုံရိုက်တော့ကြတော့ချွေးထွက်ဥမာဒီလောက်ပြန်လုံးပါချွေးပြန်ထွက်တယ်ဒီတော့ဘုမောတရိယာကုမ္ပဏီမထောင်ငင်အားနဲ့ကျွန်တော်မင်္ဂလာဆောင်တပုတ်မရိုက်ခင်တော့ဒီလိုတွေပဲလုပ်တည်လုပ်တာတမချွေးချက်တဲ့တော့ဒီဟာဝိတ်တာတို့တာအများကြီးရောပဲအလုပ်တွေစုံတာပဲကျွန်တော်လုပ်တယ်ဘာပန်းနေတယ်ဒါပန်းတော့မဟုတ်ဘူးဒါပါစပိုင်းလားတိတဲ့သူပြောခဲ့လိုက်တာ3ချောင်းရှိပြီပထမတစ်ချောင်းကကျတော့ဘာနှစ်ခုဒုတိယတစ်ချောင်းကကျတော့စားတော့ဆိုင်တစ်ခုတတိယတစ်ချောင်းကစားတော့ဆိုင်တစ်ခုအခုဒီဟောတဲ့ကိုပြန်ရအောင်လားမှာဟိုဘီယာကတ်တက်ကပေးလိုက်တာမှားကြီးဖြစ်နေအာလာလဲတာတက်မှာအာပြီးွားရင်တထေးနဲ့ပါညာအာလူဖုတ်ပြီးွားရင်အခုကတော့3:45ရှိွားပြီဆိုတော့4:00လောက်ဆိုရင်တော့ကျွန်တော်အလုပ်ပြီးဒီနေ့မနက်9:00စတယ်ပုံမှန်ဆိုမနက်8:00စတယ်ဒီနေ့ကတော့မနက်9:00မှာစတယ်အာပြီးွားရင်ညီမလေးနဲ့ IKEA မှာကွာသူကတင်သွားဝင်တယ်ကျွန်တော်ဟိုပရီဘောကစိုင်ကြီးမှာအဆုံးအလုံးနေပြီးဆုံးသွားပြီဒီနေ့ကျွန်တော်လည်းအလုံးအတူတူလုပ်တဲ့ဦးလေးက49နှစ်ရှိပြီသူဆိုရင်ခရိရှားမှာတဲ့10နှစ်လောက်ဗန်မှာဒါရိုက်တာအနေနဲ့အလုပ်လုပ်ခဲ့တယ်တဲ့အဲပြီးတော့ကုမ္ပဏီတစ်ခုမှလည်းသူလည်းဒါရိုက်တာအနေနဲ့လုပ်ခဲ့သူကတက်ကူတောင်ပြီးထားတာသူကဘာတက်ကူတက်ထားလဲဆိုတော့ international business လာမသိဘူးဆက်မှာ
အဲ့အခုတော့ဂျာနီမှာလာပြီးတော့ဒီလိုပဲအလောက်ကျန်းလာလုံနေပေါ့ဒါပေမဲ့သူပြောတာတော့ဒီဂျာမနီမှာဒီဂျာမနီရဲ့အလောက်ကျန်းခရိရှာသူ့အဲ့မန်နေဂျာဒါရိုက်တာရအောင်ထပ်တောင်ပို့ရတယ်တဲ့အခုကျွန်တော်မြန်မာလေးနဲ့သွားတွေ့မယ်အဲ့ဟိုဟာဖာနီချာဆိုင်မှာသူတို့ဝယ်ထားတဲ့ပစ္စည်းကိုကားနဲ့လိုက်တင်ပေးမယ်ဒါပဲနော်အခု IKEA ကိုရောက်ပါပြီအပိတ်ပြီလားဟိုဒီခုနကနေပြီးတော့ဟိုဒီကြီးပဲဒီမှာညီမလေးတွေနဲ့လာတွေ့တာသူတို့ဒီမှာဂရင်ဝယ်ပြီးတော့အဲ့ပြန်ပို့မယ်ဟောကျွန်တော်ကားနဲ့လိုက်ပို့ပေးရမယ်ဒီမှာကျွန်တော်နောက်မှာတွေ့တာသူကစောင့်လာတော့1မီတာ2မီတာ1မီတာခွဲပေါ့ခြားပြီးတော့စောင့်อ่ะတွေ့လားกว่าဝေးခြားတာကူးမှာဆို The safety first ဒီစီထုတ်တာဒါဝင်ပေါ့ကြာအတန်းရအရှိကြီးပဲဟိုးနောက်ထိထဲရောက်နေပြီတဲ့ကျွန်တော်အဲ့တန်းရှိကြီးမလုပ်ချင်တော့ဘူးတန်းမစီချင်တော့ဘူးတန်းအဲ့အပြင်မှာပဲစောင့်တော့မယ်လို့မိုဘိုင်းလေကြံစောင့်မယ်လို့ဦးနောက်ပိုင်းလွန်ခဲ့တဲ့ဘယ်လောက်ရှိနှစ်ပတ်လောက်ပဲရှိမှထဲကျွန်တော်မိုဘိုင်းလေကြံစော့တာ Master 1ရောက်ပြီညီမပြေ friend list တဲ့လူတွေအကုန်လုံးက mute တယ်ရောလေကြံတယ်ရောဟာလုံးဝ run အောင်စော့လို့မရအောင်အဲ့ဒါကျွန်တော်အခုဒီမှာဟိုအိမ်စားပစ္စည်းဝယ်တဲ့နေရာမှာဘောစီကလက်အိတ်ထပ်ပြီးတော့အလုပ်လုပ်တဲ့လက်အိတ်10ခုလောက်သွားဝယ်ပါအောင်နဲ့ဒီနေ့ဝယ်ပြည့်မှာနော်အဲ့ဒါသူပတ်စံပြန်မယ်အဲ့ဒါကျွန်တော်သွားဝယ်မယ်ဝယ်ပွားယူညီမလေးနဲ့ဟိုဟာပစ္စည်းတွေပြန်ပို့မယ်အပူဝိုင်းမာသိုင်းနဲ့မမန်းစားမယ်အဲ့ဒါကိုတော့မနက်ပိုင်းဗီဒီယိုမှာပဲတင်တော့မယ်ဒီနေ့ဗီဒီယိုဒီမှာပဲရိုက်လိုက်ပါတယ်ဒီလိုမျိုး daily vlog တွေကြိုက်တယ်ဆိုကွန်မန့် like share အပြင်စာအုပ်ဝယ်ဖက်ငမွေးဖြစ်နေလို့ပါ